Hello bạn thân nhá. mà này ngày nhà quê chị quê con thì sao nhỉ? Ok. တော့ကျွန်တော်တို့စနေဖြစ်တဲ့အတွက်ကြောင့်ဟိုပြည်သူလူထုဘက်ကလည်းဒီကျွန်တော်တို့ဒီနိုင်ငံရေးကလည်းအပြောင်းအလဲအင်မတန်မြန်နေ။နောက်ဒီတရားမဝင်အကြမ်းဖက်စစ်ကောင်စီဘက်ကလည်းတရားမဝင်တို့ဘယ်လိုမျိုးပေါ့နော်ချင်းထဲ့လဲဆိုတဲ့အကြောင်းတရားလေးကျွန်တော်တို့ဒါရှင်းပြပါတော့မယ်။ဟုတ်ကဲ့ပါမင်္ဂလာပါအဲ့တော့ကိုရီရေးချွေထားတဲ့အစိုးရ NUG ကတရားဝင်အစိုးရဖြစ်သွားပြီဆိုတာဒါကျွန်တော်တို့အားလုံးเนาะပြည်သူပြည်သားတွေအားလုံးကသဘောပေါက်ဖို့အရေးကြီးပါတယ်အဲ့တော့သတင်းဌာနတွေမှာတော်တော်များများသတင်းဌာနတွေကိုတစ်ခါတည်းပေါ့เนาะဒီနေရာမှာတစ်ခါတည်းပြောတစ်ခါတည်းဟို message ပေးလိုက်ချင်ပါတယ်သတင်းဌာနတွေက NUG နဲ့ပတ်သက်ပြီးတော့မှရည်ညွှန်းပြီးတော့မှဒါရေးသားပြီးဖော်ပြပြီဆိုလို့ရှိရင်တရားဝင်ပြည်သူအစိုးရလို့ဒါကျွန်တော်တို့ရေးသားရတော့မှာဖြစ်ပါတယ်เนาะအဲ့တော့တရားဝင်ပြည်သူအစိုးရဆိုတဲ့စကားလုံးအတုံးလုံးရေးရတော့မှာဖြစ်ပါတယ်เนาะအဒီကျွန်တော်တို့ဘယ်အချက်လက်ကိုတွားကြည့်လိုက်တဲ့အခါမှာပို့ပြီးတော့မှသိတာလဲဆိုလို့ရှိရင်ဒီမလေးရှားနိုင်ငံဂျာယီဝင်ကြီးဌာနဒေါက်စင်မအောင်ကိုသူကဘယ်လိုရေးသားထားလဲဆိုလို့ရှိရင်သူနဲ့အဆင့်တူတဲ့ဒေါက်စင်မအောင်ပေါ့သူနဲ့အဆင့်တူတဲ့ဒေါက်စင်မအောင်တယ်เนาะအဲ့တော့အန်ယူဂျီကိုအစိုးရတရက်အနေနဲ့ဒါဟုတ်ဘယ်လိုပြောမလဲအတိမတ်ပြုတ်ထားတယ်ပုံစံဖြစ်သွားပြီနောက်ဟိုတရားဝင်ပြည်သူအစိုးရလို့ဒါရှေးရှောင်းကျွန်တော်တို့တရားဝင်အစိုးရနေအရေးသားပေါ့နော်အဲ့ဒါတွေကိုမီဒီယာတွေကနေပြီးတော့မှဒါပြင်ရတော့မှာဖြစ်ပါတယ်နော်အဲ့တော့ဟိုတရားဝင်ပြည်သူအစိုးရလို့ရေးရမှာဖြစ်ပါတယ်အဲ့တော့အန်ယူဂျီမှတည်လဲတည်ပြီနော်အဲ့တော့တရားဝင်ပြည်သူအစိုးရဆိုတဲ့အနေအထားကိုကျွန်တော်တို့ဒါရေးသားရတော့မှာဖြစ်ပါတယ်အဲ့တော့ရှေးရှောင်းကတော့တရားဝင်အစိုးရပုံစံမျိုးဒါဖြစ်သွားပြီအဲ့တော့ဒါအချမ်းမတ်စစ်ကောင်စီတွေဘက်ကတော့နားနေပြီအဲ့တော့အချမ်းမတ်စစ်ကောင်စီတွေဘက်ကအနာဆုံးသောဌာနတစ်ခုကိုပြပါအချမ်းမတ်စစ်ကောင်စီတွေဘက်ကတော်တော်လေးဆက်ပြီးတော့မှလမ်းပြန်ထွက်နေအောင်တော်တော်လေးနားတဲ့ဌာနတစ်ခုကိုပြပါဆိုလို့ရှိရင်တော့အချမ်းမတ်စစ်ကောင်စီဘက်ကနေပြီးတော့မှတရားမဝင်တော့ခွဲခန့်ထားတဲ့နိုင်ငံတိုင်းဝန်ကြီးဌာနဝဏ္ဏမမောင်လွင်တို့ပဲဖြစ်ပါတယ်ကဲဝဏ္ဏမမောင်လွင်တို့ကဂျင်းကောင်းကောင်းထည့်ထားတဲ့အကွက်တွေရှိတယ်အဲ့တော့ဝဏ္ဏမမောင်လွင်တို့စာသားတွေစာတွေစီထားတဲ့ဟာတွေကိုကျွန်တော်တို့ပြန်ဖြည့်ပေးမယ်။တို့ဘယ်လိုမျိုးပေါ့နော်။လိမ့်တယ်လဲဘယ်လိုချင်းထည့်တယ်လဲဆိုရယ်စာသားလေးတွေကျွန်တော်တို့ပြန်ဖြည့်ပေးမယ်။အခုဆိုလို့ရှိရင်ဒီတရားဝင်အစိုးရဖြစ်လာတဲ့ NUG ရဲ့အရေးအသားတွေဟာဆိုလို့ရှိရင်နိုင်ငံတကာမီဒီယာတွေမှာတောင်းလျှောက်တရားဝင်ရေးသားဖော်ပြလာတာကိုတွေ့ရပါတယ်။နောက်ဒါကျွန်တော်တို့ဒီစင်ကာပူပေါ့။စင်ကာပူသတင်းဌာနတွေဆိုလို့ရှိရင်လည်းဟာဒါကျွန်တော်တို့ဟိုတောင်းလျှောက်တောင်းလျှောက်တောင်းလျှောက်စင်ကာပူဒီမီဒီယာတွေအစတရားဝင်ရေးသားဖော်ပြလာအဲ့တော့အစိုးရအစ်စ်နဲ့အစိုးရအတုနဲ့ပေါ့နော်ဘာကွာလဲအစိုးရအစ်စ်ဆိုတာနိုင်ငံတကာမီဒီယာတွေမှာရေးသားဖော်ပြခြင်းခံရတယ်လို့ရှိရင်နိုင်ငံတကာတရားဝင်ဝန်ကြီးဌာနတွေကနေပြီးမှအတိမတ်ပြုခြင်းကိုခံရတယ်အဲ့လိုမျိုးလေးသွားတယ်เนาะအဲ့တော့အစိုးရအတုကတော့เนาะအစိုးရအတုကတော့ဟိုထံပြီးကန့်ကွက်ရုံကနေလွယ်ပြီးသူ့မှာဘာမှမရှိဘူးဘာလို့သူမလဲဘာအစွမ်းဆမမှမရှိအောင်เนาะအစိုးရအစင်မဟုတ်တော့သူတို့ကပွဲမတိုးဘောเนาะအစိုးရအစင်မဟုတ်တဲ့အတွက်ကြောင့်သူတို့ကဘာလဲပွဲမတိုးဘူးလို့ပြောတယ်အခုဒီအကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ဒီဝဏ္ဏမမောင်လွင်တို့ဆိုလို့ရှင်အခုထိုင်မိသူကန့်ကွက်စာရေးတယ်အဲ့ဒီကန့်ကွက်စာကိုကျွန်တော်တို့စကလုံးလေးတွေပြန်ဖြည့်ပေးမယ်ဘလို့ချင်းထက်တာနဲ့လဲဆိုတာအဲ့တော့ကျွန်တော်တို့ဒါဂုံယူစရာကောင်းတဲ့အရာတစ်ခုကတော့ cooperation ဖြစ်သွားတာကတော့တရားဝင်အစိုးရဖြစ်သွားတဲ့အန်ယူဂျီဟာဆိုလို့ရှိရင်အမေရိကန်ခီးစင်နဲ့ပတ်သက်ပြီး US အာဆီယံအစည်းအဝေးတက်ရောက်ခဲ့တာတွေအမေရိကန်အစိုးရနဲ့တွေ့ဆုံဆွေးနွေးတာတွေမလေးရှားအစိုးရနဲ့အဆင့်တူမလေးရှားအစိုးရနဲ့ဗာလဲအဆင့်တူလို့ရေးထားနော်ဒါနေတပြောနေတာမဟုတ်ဘူးနေတထွင်ပြီးပြောနေတာမဟုတ်ဘူးနိုင်ငံတကာသတင်းမှာဒီအတိုင်းပါလာပြီ
နိုင်ငံကသတင်းစာမျက်နှာတွေမှာဒီတိုင်းပါလာပြီဒီအတိုင်းကိုပြောလာတာအဲ့တော့မလေးရှားအစိုးရနဲ့အစ်စ်တို့ဆွေးနွေးနိုင်ခဲ့မှုဆွေးနွေးတာအောင်မြင်တယ်နော်ဆွေးနွေးနိုင်ခဲ့မှုတို့အပေါ်ဝမ်းမြောက်ခွင့်ပြုပါတယ်ဟုတ်ပြီလားအဲ့တော့ကျွန်တော်တို့ဒီအကြောင်းအရာတွေဒီအချက်လက်တွေဒီပုံစံတွေတခါနဲ့ပြောပြီးအဲ့တော့ရှင်ကနီးကလည်းဒီလိုအရင်တော့ခုံတယ်ဒါပေမဲ့ရှင်ခုံတော်ညာလည်းပဲဒီစက္ကစနဲ့ပတ်သက်တဲ့နိုင်ငံသားရေးဝန်ကြီးဌာနကဘလို့လိန်တယ်လဲဘလို့ညာတယ်လဲအစိုးရအတူအစိုးရချင်းဝဏမမောင်လွင်တို့နိုင်ငံသားရေးဝန်ကြီးဌာနဘလို့လိန်တယ်လဲဆိုတဲ့အရာတွေကိုကျွန်တော်တို့သတိထားရမှာဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံမှာစက္ကစနဲ့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှပူးပေါင်းပြီးတော့မှရေးနေတဲ့မီဒီယာတခုရှိတယ်အဲ့ဒီမီဒီယာကိုလည်းဒါကျွန်တော်တို့သတိထားဖို့အတွက်တခါတည်းဒီမှာပြောလိုက်မယ်နော်အားလုံးလမ်းပေါ်တက်လာပေးတယ်ဂျေစုသတင်းဆောင်လာကိုနေတက်တယ်သတင်းရတော့ဆောင်သလားမမီနဲ့ဗျာကဲအားလုံးလိုင်းပေါ်မှာအစင်းနေရှိပြီလားမဟုတ်တာတွေတဲ့ကက်ရှင်ရေးတင်တာတွေတွေ့ရတယ်တဲ့မဟုတ်တာတွေကက်ရှင်ရေးတင်တာတွေတွေ့ရတယ်တဲ့မဟုတ်တာတွေကက်ရှင်ရေးတင်တာတွေတွေ့ရတယ်တဲ့ခင်ဗျားတို့အဲ့ဒါဆွေးနွေးခြင်းကျွန်တော်နဲ့လာဆွေးနွေးလို့ရတယ်ကျွန်တော်ရေးထားတဲ့ဟာတွေကျွန်တော်တာဝန်ယူတယ်ကြားလားမဟုတ်တာတွေတဲ့ဆွေးနွေးတာလေဆိုကျွန်တော်ရေးထားတဲ့ဟာကျွန်တော်တာဝန်ယူတယ်ခင်ဗျားဆွေးနွေးခြင်းသလားကဲနေတဲ့မြန်မာရေးထားတဲ့တရားမဝင်စစ်ကောင်စီကစစ်ကောင်စီကိုလည်းကျွန်တော်တရားဝင်ပါတယ်လို့ဘယ်တော့မှကျွန်တော်အတိအမှတ်မပြုထားပါဘူးတရားမဝင်အာဏာသိမ်းကြတော့ကစစ်ကောင်စီတည်တရားမဝင်ဘူးအဲ့ဒီကြဲကအာဏာစသိမ်းကြတော့အကြမ်းမဲ့စစ်ကောင်စီတည်တရားမဝင်ဘူးအကြမ်းမဲ့စစ်ကောင်စီတည်ပါလေအာဏာစသိမ်းတဲ့ကိုကတရားမဝင်ဘူးသူအာဏာသိမ်းတော့ပြည်သူလူထုသဘောလည်းမတူဘူးပြည်သူလူထုအတိအမှတ်လည်းမပေးဘူးရှင်းလားမင်းတို့အကြမ်းမဲ့စစ်ကောင်စီကတရားမဝင်တဲ့အစ်စ်မဲ့ရှိတယ်။အစကတည်းကအဲတော့ဆွေးနွေးခြင်းလားဆွေးနွေးဆွေးနွေးနိုင်ရင်ပြောတာနော်ဆွေးနွေးနိုင်ရင်ပြောတာတကယ်ကိုတမတ်တမတ်ကြကြနဲ့ဆွေးနွေးနိုင်တယ်တမတ်တမတ်ကြကြနဲ့ဆွေးနွေးနိုင်တယ်ဆိုရင်ဝင်လာခဲ့ကွန်မတ်မရေးနဲ့နော်အဲ့တော့ကျမစစ်ကောင်စီတွေဘက်ကနေပြောမှာအသုံးပြုနေတဲ့မီဒီယာရှိပါတယ်အဲ့ဒါဘာလဲဆိုလို့ရှင်တော့ popular new channels ဖြစ်ပါတယ်အဲ့တော့ popular new channel ကိုဒါကျမစစ်ကောင်စီကထောက်လျှောက်သုံးလာတာကိုတွေ့ရတယ်ပြီးတော့မှအဲ့ဒီ popular new channel မှာဒီအကျမစစ်ကောင်စီတွေဘက်ကနေပြောမှာရေးထားတဲ့เนาะတရားမဝင်အကျမစစ်ကောင်စီခန့်နိုင်ငံသားရေးဝန်ကြီးဌာနရေးထားတဲ့ဟာတွေ့ရပါတယ်အဲ့မှာရေးထားတဲ့ဟာကိုကျွန်တော်တို့တေချာလေးစလုံးလေးတွေဖတ်မယ်เนาะ ASEAN American နဲ့အာဆီယံရဲ့အမေရိကန်ရဲ့အထူးထိပ်သီးအစည်းအဝေးရဲ့ပူးတွဲကြေညာချက်စာပိုင်းအမှတ်26ကိုကန့်ကွက်ပါတယ်။ NASA ကနိုင်ငံသားရေးဝန်ကြီးဌာနအဲ့တော့ NASA ကနိုင်ငံသားရေးဝန်ကြီးဌာနတရားမဝင်အကြမ်းဖက် NASA ကနိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်တာဖြစ်ပါတယ်။အပြည့်စုံပြောလိုက်မယ်နော်။အပြည့်စုံပြောရမယ်ဆိုလို့ရှိရင်တရားမဝင်အကြမ်းဖက် NASA ကနိုင်ငံသားရေးဝန်ကြီးဌာနထုတ်ပြန်တာဖြစ်ပါတယ်။အဲ့လိုမျိုးပြောရမယ်ပြီးတော့ရှင်စာပိုင်းအမှတ်26
အာဆီယံရဲ့အမေရိကန်ထိပ်သီးအစည်းအဝေးပွဲမှာပူးတွဲချိန်ညချက်အမှတ်26ကအချမ်းမတ်စစ်ကောင်စီရဲ့ယင်းဘဝကိုစောင့်ကန်လွှတ်လိုက်တယ်။အချမ်းမတ်စစ်ကောင်စီရဲ့ဘဝကိုကောင်းကောင်းအမှုတ်ချေလွှတ်လိုက်တဲ့အပိုက်ဖြစ်တယ်။အဲ့ဒီအပိုက်ကိုတရားမဝင်အချမ်းမတ်စစ်ကောင်စီအဖွဲ့တွေကအထီးအနာဆုံးအကြအနာဆုံးသောအချက်ဖြစ်ပါတယ်။အဲ့ဒါကြောင့်သူတို့ကလည်းအဲ့ဒီအာဆီယံအမေရိကန်ထိပ်သီးအစည်းအဝေးပွဲပူးတွဲချိန်ညချက်စာပိုင်းအမှတ်26ကိုကန့်ကွက်တယ်ဆိုပြီးတော့မှမြန်မာနိုင်ငံမှာရှိနေတဲ့တရားမဝင်အကြမ်းဖက်ပြည်သူလူထုကလည်းအတိမတ်မပြုတ်ထားတဲ့အကြမ်းမတ်စစ်ကောင်စီနာဆာကနိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။အဲ့တော့မြန်မာနိုင်ငံမှာဟိုသတင်းသမားတယောက်ကလည်းနာဆာကနဲ့ပတ်သက်ပြီးတော့မှရှင်းလင်းချက်တွေပါတယ်သူပြောတယ်မလား။နေတတုလည်းဒါရှင်းလင်းချက်တွေလာမယ်လေ။နော်ပြည်သူဘက်တော်သားတွေလည်းရှင်းလင်းချက်တွေကောင်းကောင်းလာမယ်။ရှင်းလား။သူတို့ကြီးပဲရှင်းလင်းတတ်တာမဟုတ်ဘူး။အခုဆိုလို့ရှိရင်တချို့မီဒီယာတွေကငူဝဲဆင်တို့လိုဘာလို့လို့နဲ့ဒီအကြမ်းမတ်စစ်ကောင်စီဘက်ကိုပူပေါင်းတဲ့အရေးသားတွေတွေ့နေရတယ်။ကျွန်တော်တို့ကလည်းပေပေနေနေကျွန်တော်တို့ရှင်းမယ်။ဟုတ်ပြီလား။အဲ့တော့အာဆီယံရဲ့အမေရိကန်ရဲ့ထိပ်အထူးထိပ်သီးအစည်းအဝေးပွဲနဲ့ပတ်သက်ပြီးတော့မှတရားမဝင်အကြမ်းဖက်နာဆာကကြည့်ကျွန်တော်ကအမြဲတမ်းပြောရင်တရားမဝင်တဲ့ဆိုရက်ဟာအမြဲတမ်းထည့်ပြောတယ်။ဒါကြောင့်လို့ဆိုအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်ပြီးတရားမဝင်တဲ့အဖွဲ့ကိုတရားမဝင်ဘူးလို့ပြောတယ်။ကျွန်တော်တို့ရဲ့လူငယ်မျိုးဆက်တည်းရဲ့အချင်းကတစ်ကိုတစ်ပဲပြောတယ်ဗျာ။တစ်ကိုနှစ်မပြောဘူးတလားတစ်ကိုတစ်ပဲပြောတယ်တစ်ကိုနှစ်မပြောဘူးနှစ်ကိုနှစ်ပဲပြောတယ်သုံးမပြောဘူးအဲ့လူငယ်တွေရဲ့ယခုလက်ရှိငူးဆက်တဲ့လူငယ်တွေရဲ့ဘဝအဲ့တိုင်းဘလို့မှလိန်ပြီးတော့မှပြောလို့မရဟဲ့အောင်ဒီတစ်ကိုမင်းနှစ်ပြောတော့ဆိုတစ်ကတစ်ပဲလေဘာနှစ်ပြောရမှာလဲတစ်ကိုတစ်လို့ပဲပြောမှာပေါ့ဘာနှစ်ပြောရမှာလဲမဟုတ်ဘူးဟဲ့အောင်နှစ်ကိုတစ်လို့ပဲနှစ်ကိုတစ်လို့ပဲပြောဟာနှစ်ကနှစ်ပဲတင်းမဟုတ်ဘူး။ဟဲ့နှစ်ကိုသုံးလို့ပြော။ဟာနှစ်ကနှစ်ပဲဘာမှသုံးမဟုတ်ဘူး။လူငယ်တွေကဘလို့မှညာခိုင်းလို့မရ။စိတ်ချ။အကြမ်းမတ်စစ်ကောင်စီကြတော့နှစ်ပေါင်းအဆက်ဆက်သူတို့အတွက်ကိုညာပေးမယ်၊လိမ်ပေးမယ်၊ဖြီးပေးမယ်၊လိမ်ပေးမယ်၊ဖုံးပေးမယ်ဆိုရင်အသေးချိုက်။အကြမ်းမတ်စစ်ကောင်စီက။နော်။သူတို့အတွက်ကိုလိမ်ပေးမယ်၊ညာပေးမယ်၊ဖြီးပေးမယ်၊လိမ်ပေးမယ်ဆိုရင်အသေးချိုက်။ဒါပေမဲ့အခုငူးဆက်တဲ့လူငယ်တွေကကြတော့အဲ့လိုမျိုးမဟုတ်ဘူး။ပုံပွဲနေနေမယ်အခုအမေရိကန်အထူးထိပ်သီးအစည်းအဝေးပွဲနဲ့ပတ်သက်ပြီးတော့မှတရားမဝင်အချမ်းပတ်စစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဌာနကဲကျွန်တော်တို့မျိုးဆက်တဲ့လူငယ်တွေကတော့အဲ့ဒီတိုင်းပဲပြောတယ်တရားမဝင်အချမ်းဖတ်နာဆာကနိုင်ငံခြားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ချက်တရက်ကိုမေလ14ရက်နေ့မှာတရားမဝင်ဆိုတာထည့်ပြောတယ်နော်သူတို့စာဘလို့ပဲစီစီထားတာကျွန်တော်တို့ကပြန်ဖြည့်မယ်တရားမဝင်ထုတ်ပြန်ခဲ့ပါတယ်သူတို့တရားမဝင်ထုတ်ပြန်ကြေညာချက်ထဲမှာ2022ခုနှစ်မေလ12ရက်နေ့ကနေပြီးတော့မှ13ရက်နေ့အထိအာဆီယံကတော့မှနေရာမပေးပါဘူးဆိုပြီးမှသူတို့မှထုတ်ပြန်လို့ရတဲ့အခွင့်အရေးသူတို့မှရှိသလားအာဆီယံနေရာမပေးဘူးဒီအကြမ်းမတ်စစ်ကောင်စီတွေကိုနေရာမပေးဘူးအစည်းအဝေးလည်းမဖိတ်ဘူးမဖိတ်တာပါမထုတ်နဲ့မဖိတ်တာပါလေမထုတ်နဲ့လေမလေးသူတို့နေရာပေးလို့ထုတ်ပြန်နေဆိုလို့ရှိရင်တော့မဆိုးပါဘူးသူတို့နေရာမပေးဘူးလေနေရာမပေးဘူးဆိုတော့သူတို့အစိုးရမှမဟုတ်တာသူတို့တရားဝင်အစိုးရလည်းမဟုတ်ဘူးတရားဝင်အတိမပြုထားတဲ့သူလည်းမဟုတ်ဘူးနော်တရားဝင်အစိုးရမဟုတ်လို့နေရာလေးလည်းပေးလို့ထုတ်ပြန်ချက်လေးထုတ်တယ်ဆိုလို့ရှိရင်တော့ဟာဒါယုတ်တိဆန်တာပေါ့သူတို့နေရာလည်းပေးတာလည်းမဟုတ်အစည်းအဝေးလည်းမခေါ်အရာကိုအကြမ်းစစ်ကောင်စီတွေဘက်ကနေလို့မှအရန်ကိုဟာမင်းအွန်လိုင်းလို့စိုးဝင်းလို့ပြီးသေးရေးလို့ဝဏ္ဏမမောင်လဲလို့မင်းတို့အရန်အစိုးရလုပ်ချင်လားအစိုးရလုပ်ချင်လားမင်းတို့အရန်ရုပ်ငန်းငန်းတက်ကြီးအစိုးရအရန်ယူနေကြလားကဲယူနေကြလားဟိုမှာသူများဖိတ်လည်းမဖိတ်ဘူးအစည်းအဝေးပွဲမှာလည်းဖိတ်လည်းမဖိတ်ဘူးအစည်းအဝေးပွဲမှာအတိမတ်လည်းမပြုဘူးနေရာလည်းမပြုဘူးထိုင်ကုန်းလည်းမပြုဘူးဘာဖြစ်လို့မပေးရလဲမင်းတို့တရားဝင်အစိုးရအဖြစ်အတိမတ်မပြုလို့ပေါ့မင်းတို့တရားဝင်အစိုးရအဖြစ်လည်းအတိမတ်မပြုဘူးမင်းတို့နိုင်ငံတော်ပုံကန်နဲ့ကောင်းလေးကိုလူရမသွင်းလို့အဲ့တော့မင်းတို့ကြီးညာချက်အမှတ်တွေဘလောက်လိုက်ပြီးတော့မှဒီအာဆီယံနဲ့အမေရိကန်အထူးထိပ်သီးအစည်းအဝေးပွဲနဲ့ပတ်သက်ပြီးတော့မင်းတို့တွေဒီလိုက်ပြီးထုတ်ပြန်ကြလိုက်ထုတ်မနေနဲ့မင်းတို့တရားမဝင်နဲ့အစိုးရဖြစ်နေတဲ့အတွက်ကြောင့်မင်းတို့ကိုအတိမတ်ကိုမပြုလားအမေရိကန်မင်းတို့တစ်ချက်ပဲပြောထားပြီတာမင်းတို့တရားဝင်လို့လားမင်းတို့ကတကယ်အစိုးရဟုတ်လို့လားမရှက်ဘူးလားမင်းတို့ဝဏ္ဏမောင်မောင်လွင်တို့ဟမ်
မင်းအောင်လိုင်းတို့စိုးဝင်းတို့မင်းတို့ကတရားဝင်အစိုးရဟုတ်လို့လားဟင်ပြည်သူလူထုကအတိမတ်တကယ်ပြုထားလို့လားဟင်ဟင်အဲ့တော့မင်းတို့ထုတ်ပြန်ချက်ကြေညာချက်တွေအားလုံးကတရားဝင်အစိုးရလည်းမဟုတ်ဘဲနဲ့ဘာတွေလျှောက်ထုတ်နေရလဲအဲ့တော့မင်းတို့ထုတ်လဲအပူပဲမင်းတို့ကတရားဝင်အစိုးရမဟုတ်ဘူးအဲ့တော့ဝါနာမမောင်းလွင်းလို့နော်မင်းတို့အကြမ်းဆက်ကောင်စီအဖွဲ့တွေအဲ့ဒါထုတ်ပြန်ကြေညာချက်အမှန်2020နှစ်နှစ်ခုနှစ်မေလ12ရက်နေ့မှာ73ရက်နေ့ထိ73ရက်နေ့ထိတကယ်တော့14ရက်ပါ73ရက်နေ့ထိအမေရိကန်ပြည်တော်စုဒိတ်တွေရက်တွေကလည်းမမှန်ဘူးနော်တို့ထုတ်ပြန်တာဟာရ73ရက်နေ့ထိအမေရိကန်ပြည်တော်စုဝါရှင်တန် DC မြို့မှာကျင်းပခဲ့တဲ့အာဆီယံအမေရိကန်အထူးထိပ်သီးအစည်းအဝေးပွဲကျင်းပခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှပူးတွဲထုတ်ပြန်ကြေညာချက်ကိုမှတ်သားထားတဲ့အကြောင်းအရာမှတ်သားထားတဲ့အကြောင်းအရာဝနမမောင်လွင်တို့များအစည်းအဝေးမှတ်သားထားတဲ့အကြောင်းအရာအစည်းအဝေးနဲ့ပတ်သက်ပြီးတော့မှနော်ဖိတ်ကြားတာမဖိတ်ကြားတာတော့မဖိတ်ကြားခြင်းခံရတော့ညာလည်းပဲဝနမမောင်လွင်ကဆက်တော့စုတာပဲနော်ဆက်စုတဲ့အကျင့်လေးကတော့ပါတယ်အထူးထိပ်သီးအစည်းအဝေးပွဲနဲ့ဆက်ဆက်တဲ့အစည်းအဝေးပွဲများကိုတဲ့အမေရိကန်ပြည်ထောင်စုကမြန်မာနိုင်ငံမှာကဲချင်းထဲတာဝနမမလည်းဘလို့ချင်းထဲပြီးရေးတယ်လဲဆိုတာကျွန်တော်ဖတ်ပြမယ်ဒါရေးရနော်ဟာတာပဲအစီအဝေးများတို့အမေရိကန်ပြည်ထောင်စုကမြန်မာနိုင်ငံမှာတဲ့နိုင်ငံရေးအရာကိုစားမပြုသူတာကိုသာတက်ရောက်ရင်ကိုစားမပြုသူတာကိုတက်ရောက်ဝနမမလည်းယူရင်လည်းထမင်းလို့ဟင်းလို့ယူလိုက်မြန်မာနိုင်ငံမှာကိုစားမနိုင်ငံရေးရကိုစားမပြုတာမင်းတို့ကိုယ့်အကူပြန်ငုံကြည့်ပါဦးဝနမမလည်းမင်းကိုယ့်အကူပြန်ငုံကြည့်မင်းတို့မင်းအွန်လိုင်းတို့စိုးဝင်းတို့ပြည်တယ်ယူတို့မင်းတို့ဘာကောင်နေလဲမင်းတို့ပုံတွေကိုမင်းတို့မှန်တိုင်းမှပြန်ကြည့်လိုက်မင်းတို့ကတရားဝင်လို့လားမင်းတို့ပြည်သူလူထုကနေဒီမှာအတိမပြုထားလားမင်းအွန်လိုင်းတို့စိုးဝင်းတို့ပြည်တယ်ယူတို့ပြည်သူလူထုကအတိမပြုထားလားတရားဝင်အတိမပြုထားလားကိုကိုကိုမှန်ထောင်ပြီးပြန်ကြည့်လိုက်မင်းတို့မဲဘဏ္ဍပြတရားဝင်ရတဲ့ရလို့အစိုးရတက်လောက်တာဟင်မဲဘဏ္ဍပြရလို့မင်းတို့ကအစိုးရတက်လောက်တာလေလို့မင်းနေတဲ့မင်းအွန်လိုင်းတို့စိုးဝင်းတို့ပြည်ရေးတို့ဝဏ္ဏမမောင်လွင်တို့မင်းတို့ကဘသူကနေပြီးမှအတိမတ်ပြုလို့လေမြန်မာနိုင်ငံမှာနိုင်ငံရေးရကိုစားမပြုသူကိုတာကိုစားမပြုသူကိုတာဝနမမောင်လေယူလို့နဲ့နော်ယူလို့နဲ့နော်အုတ်တော့ကလည်းကြက်ကလည်းမပြည့်ဟင်မင်းတို့တရားမဝင်တဲ့အဖွဲ့အစည်းတွေမင်းတို့ထိုင်းနိုင်ငံကိုပြေးလာပြီးမင်းတို့တွေဒီအစည်းအဝေးခိုးကြောင်ခိုးဝဲနဲ့လာထိုင်တဲ့ကိစ္စတွေအစားငါတို့အကုန်လုံးသိတယ်မင်းတို့တရားမဝင်တဲ့ကောင်ကြီးဝနမမောင်လွင်ဟမ်ကိုကိုမရှက်ဘူးလားလိန်ပြီးတော့မင်းတို့ဒီပေါ်ပူလာဆိုတဲ့ journalist မှာမင်းတို့ရေးတင်ထားတဲ့ဟာတွေချင်းနေလေမင်းတို့ဘလို့လိန်လဲငါတို့ဖြီမယ်မင်းတို့ကြိုက်တယ်လို့လိန်ငါတို့ပြည်သူလူထုမင်းတို့လိန်တဲ့အကွက်တွေကိုငါတို့ဖြီပြမယ်ဟမ်အဲ့ popular channel ကလည်း popular channel ကလည်း channel ထောင်ထားပြီး channel company ထောင်ထားပြီးတော့မှအစိုးရအဆက်လာအတူလာတော့မှမခွဲခြားတတ်ဘူးလား popular channel ကလည်းဟမ် channel ကြီးတစ်ခုလုံးထောင်ထားပြီးတော့မှဟမ် channel ကြီးတစ်ခုလုံးထောင်ထားပြီးတော့မှအာအစိုးရအဆက်လာအစိုးရအတူလာတော့မှမသိတဲ့ popular channel ချင်းဟမ်မရှက်ဘူးလား popular channel ။ဒါဝဏ္ဏမမောင်လွင်တို့သူတို့အမရေးထားတာအမေရိကန်ပြည်ထောင်စုကမြန်မာနိုင်ငံမှာနိုင်ငံရေးရကိုစားမပြုသူကိုတာအဲ့တော့ popular channel ကအဲ့ဒီစာပိုက်လေးထည့်ပေးလိုက်တာနဲ့စကားစာပေးတဲ့ဟိုအရကီလေးတွေအိတ်ထုပ်ကောက်ထည့်လိုက်တာပေါ့ရှစ်လို့ရှစ်လို့ရှစ်လို့ဆိုပြီးတော့ဒီလိုလေးရေးပေးစမ်းပါဝဏ္ဏမောင်မောင်လေးက popular channel ဟယ်လို popular channel ရပါလားဟုတ်ကဲ့ပါကျွန်တော် popular channel ရပါခင်ဗျဟုတ်ကဲ့ပါကျွန်တော်တို့အခုဒီအမေရိကန်နဲ့ဒီအာဆီယံထိပ်သီးအစည်းအဝေးပွဲနဲ့ပတ်သက်ပြီးတော့မှ
စာသားလေးဒါမျိုးလေးထည့်ပေးလို့ရမလားခင်ဗျာဟာကိုကြီးကိုကြီးပြောကိုကြီးဘာဖြစ်ချင်တာလဲကိုကြီးဘာလုပ်ချင်တာလဲပြောဘယ်လိုမျိုးရေးပေးရမှာလဲဘယ်လိုစာပိုက်လေးပေးရမှာလဲညီလေးอ่ะဒီအမေရိကန်နဲ့အာဆီယံအစည်းအဝေးပွဲမှာဗျာဟိုစာပိုက်လေးလीဟိုစာပိုက်လေးပေါ့ဒီမြန်မာနိုင်ငံမှာနိုင်ငံရေးရကိုးစားမပြုသူကိုသာတက်ရောက်ရဖိတ်ကြားတဲ့စာဆိုတော့အဲ့ဒီစာပိုက်လေးကိုညီလေးတို့ပေါ်ပူလာတဲ့ဂျာနယ်လစ်ကထည့်ပေးလို့မရဘူးလားဟာကိုကြီးရေကိုကြီးဘာဖြစ်ချင်တာလဲပြောလိုက်ကိုကြီးဖြစ်ချင်တာတွေကိုရေးပေးမယ်ညီလေးတို့ရေးပေးမယ်ကဲပေါ်ပူလာဂျာနယ်ကအမကိုကြီးညီလေးနဲ့ဖုတ်လိုက်ဖြစ်ဟာကိုကြီးဘာဖြစ်ချင်တာလဲကိုကြီးဘာဖြစ်ချင်တာလဲကိုယ်ဖြစ်ချင်တာတွေကိုပြောညီလေးတို့ရဲ့ popular channel list ကနေပြီးတော့မှအဲ့ဒီဖြစ်ချင်တဲ့ဟာလေးတွေကိုပြောကြမယ်ကိုကြီးရဲ့ဒီကိစ္စအတွက်အားလိုက်ကလေးကို KTV မှာညှိမှလားမဆတ်မှာညှိမှလားဘယ်ဌာနမှာညှိမှလဲကိုကြီးဘယ်လိုမှညှိမှလဲညှိလို့ရတဲ့နေရာမှာညှိလိုက်ဒါပဲအဲ့တော့အမေရိကန်ပြည်ထောင်စုမှကမြန်မာနိုင်ငံမှနိုင်ငံကြီးအရာကိုးစားမပြုသူကိုသာတက်ရောက်ရန်ဖိတ်ကြားစာပေးပို့ခဲ့တယ်။အဲ့ဒီစာပိုက်ကိုဘယ်လိုမျိုးညှိကြတယ်လဲဆိုတဲ့ဟာလေး။နောက်ကွယ်မှာဘယ်လိုညှိကြတယ်လဲဆိုတဲ့ဟာလေးပြောပြရပါ။နောက်ကွယ်မှာဘယ်လိုမျိုးညှိကြတယ်လဲဘယ်လိုပြောကြတယ်လဲ။ဘယ်လိုမျိုးပြောကြတယ်လဲဘယ်လိုညှိကြတယ်လဲ။ဘယ်လိုလက်ဝါးချင်းရိုက်ကြတယ်လဲ။ဘဝနာမောင်လွင်နဲ့ဒီ popular channel တို့ဘယ်လိုရိုက်ကြတယ်လဲ။ဘလို့ညှိကြတယ်လေဆိုရင်ဟာလေးပေါ့ကွယ်အဲ့ဒါလေးကိုတစ်ခါနဲ့ထည့်ပေးလိုက်တယ်အဲ့တော့အဲ့ဒီအဆိုပါဖိတ်ကြားမှုကဟာတဲ့အာဆီယံဘရိညင်စာတမ်းဘရိညင်စာတမ်းနဲ့အာဆီယံဘရိညင်စာတမ်းအမေစုနဲ့ဘရိညင်စာတမ်းတော့သူတို့ကတော့အဲ့မှာမဆိုင်တာတွေကောက်ရေးထားတယ်သူတို့လိုချင်တာတွေဆွဲရေးထားတာတရားဝင်ပြည်သူအဆိုရတဲ့မှာအမေစုကတောင်ဝင်းကရတာဖြစ်တဲ့အတွက်ကြောင့်ဆက်ပြီးတော့မှအာဆီယံကိစ္စတွေအားစအမေစုပဲဆက်ပြီးတော့မှတက်ဆိုင်မှုရှိတယ်။အမေစုနဲ့ပဲတက်ဆိုင်မှုရှိတယ်။အမေစုနဲ့ပဲသွားတယ်။အဲ့ဒါကြောင့်မလို့အာဆီယံကမြန်မာနိုင်ငံလာလို့ရှိရင်အမေစုနဲ့တွေ့ခွင့်တောင်းတာဆိုတာအဲ့ဒါပဲ။အာဆီယံကိစ္စတွေတော်တော်များများအမေစုနဲ့ပဲတက်ဆိုင်မှုရှိတာ။အကြမ်းဖက်စစ်ကောင်စီနဲ့တက်ဆိုင်မှုမရှိဘူး။နော်။အာဆီယံကဟိုစင်တို့ပါတို့အော်မြောက်လိုက်ရေဟိုမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဟိုတရားဝင်အတိမပြုထားတာကနော်အာဆီယံကိစ္စကြီးနဲ့အတိမပြုထားတာကတောင်ဆန်းစုကြည်ဖြစ်တယ်တောင်ဆန်းစုကြည်နဲ့ဒါတွေ့ရမယ်တွေ့ကိုတွေ့ရမယ်ကိစ္စဖြစ်တယ်မတွေ့လို့မရဘူးဘာကြောင့်လဲဆိုတော့အာဆီယံကိစ္စတွေတော်တော်များများကိုအာဆီယံကိစ္စတွေတော်တော်များများကိုဒါကျွန်တော်တို့ဒီနိုင်အော်နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်တောင်ဆန်းစုကြည်နဲ့ပဲဒါပြောထားတဲ့ကိစ္စတွေဖြစ်တယ်အဲ့တော့အာဆီယံကိစ္စတွေမြန်မာအရေးကိစ္စတွေအားလုံးဒေါက်တာဆုကြည်နဲ့တာပြောမှတာလေတရားဝင်ဖြစ်တာဖြစ်ပါတယ်။ညအောင်ညအောင်ညအောင်ကျွန်တော်တို့နဲ့ပဲတွေ့ရမယ်။ကျောင်းနဲ့ပဲတွေ့ရမယ်။ကျောင်းလောက်ရမယ်။ဟာကျောင်းကကျောင်းကြီးနဲ့ပဲတွေ့ရမယ်။ကျောင်းကြီးနဲ့လည်းတွေ့ရမယ်။ခဏဒီမှာတွေ့ရအောင်ကျောင်းနဲ့လောက်ရဟာဇုတ်ကိုအတင်းကိုဘလို့မှနားမလဲဘူး။နိုင်ငံကြီးစီးမင်းစည်းကမ်းလည်းနားမလဲ။အာဆီယံစီးမင်းစည်းကမ်းလည်းနားမလဲ။မဟုတ်ဘူးမင်းတို့အာနာတိန်းတာပဲ။ဒါပေမဲ့ပြည်သူရောလူထုကလည်းဟိုဆင်ကပြောရပေါ့နော်ပြည်သူလူထုကအတိမပြုထားတာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်သမ္မတကြီးဦးဝင်းမြင့်ပြီးတော့သူတို့ကလည်းမဲရလည်းဆက်နိုင်ထားတာရှိသေးတယ်မင်းတို့ဘလို့ပဲဒီမင်းတို့ဒီလိုမျိုးဟိုဖန်ချုပ်ထားနိုင်ငံတကာအတိမပြုစောင့်ကြည့်ရဲ့အဖွဲ့တွေကတော့လိန်လို့မရဘူးတော့ညာလို့မရဘူးဖြီးလို့မရဘူးအဲဒါကြောင့်မြမအရေးနဲ့ပတ်သက်ပြီးတော့မှနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့ပဲတွေ့မှရမှာပြီးမှဒီကိစ္စတွေကနော်အာဆီယံကိစ္စတွေကရဘူးမရဘူးဘလို့မှမရဘူးကျွန်တော်တို့နဲ့ပဲတွေ့ရမှာဆိုပြီးတော့မှသူတို့လုပ်တယ်အဲ့တော့ဒီမှာမြန်မာနိုင်ငံမှာဒီမှာဗာလဲသူဖော်ပြထားတာအစိုးရဖိတ်ကြားမှုဒီအာဆီယံဘရိညင်စာတမ်းဝဏ္ဏမမောင်လွင်တို့နဲ့အာဆီယံဘရိညင်စာတမ်းနဲ့ဘာမှမဆိုင်တာဘာမှမဆိုင်တာထိလက်ထိတော့မထိသင့်ဘူးခင်ဗျားတို့တွေအမျိုးသမီးတယောက်ကိုဖမ်းချုပ်ထားပြီးတော့မှအမျိုးသမီးတယောက်ရဲ့အနေအားကိုဝင်လူနေကြတာမရှက်ဘူးဝနာမှာပါလဲဟမ်မဲတပြားမှမရပဲနဲ့အမေစုနေရာတွေခင်ဗျားတို့ဝင်လုံးနေတာအမေစုဥဆောင်တဲ့ဟာတွေခင်ဗျားတို့ဝင်လုံးနေတာအရင်ချင်းကလည်းတပြားမတန်ဝင်ဆက်ဝင်လုံးနေတာတွေဝင်လူနေတာတွေဝင်နေရခိုးနေတာတွေမရှက်ဘူးလား
အဲ့ဒါတွေကိုပြောချင်တာအရှိတောင်အာရှချစ်ကြည်ရေးနဲ့ပူပေါင်းဆောင်ရွက်ရေးစာချုပ်အဲ့ဒါတွေအားလုံးကအမေစုနဲ့ပဲတက်ဆိုင်နေတာဝန်ယူထားတာလည်းအမေစုပဲတာဝန်ယူထားတာဖြစ်တဲ့အတွက်ကြောင့်နောက်ကုလသမဂ္ဂပြည်ညင်စာရမ်းပါအခြေခံများဖြစ်တဲ့နိုင်ငံတော်ရဲ့အချုပ်အခြာအာဏာပိုင်ဆိုင်မှုအဲ့ဒါလည်းတရားဝင်အစိုးရကျွန်တော်ပြည်သူလူထုအစိုးရတိုင်းနဲ့ပဲတက်ဆိုင်နေတာလေအကုန်လုံးကဒီအကြမ်းဖက်စစ်ကောင်စီကလိုက်ပြီးတော့မှခိုးပြီးတော့မှချုပ်ချယ်ပြီးလိုက်လုပ်တာနော်တန်းတူရည်တူရှိမှုတို့ကိုလေစာလိုက်နိုင်ခြင်းမှာသွေဖယ်နေတဲ့အတွက်တည်းအဲ့ဒီအရာတွေအားလုံးကိုခိုးထားတာမင်းတို့အကြမ်းဖက်စစ်ကောင်စီလေမင်းတို့အကြမ်းဖက်စစ်ကောင်စီဘက်ကခိုးထားတာလေပေါ်ပြပါအစည်းအဝေးမြောက်မြန်မာနိုင်ငံကပါဝင်တက်ရောက်ခြင်းမပြုခဲ့သည့်အကြောင်းအရာများမြန်မာနိုင်ငံကပါဝင်တက်ရောက်ခြင်းမပြုခဲ့တာမဟုတ်ဘူးမင်းတို့အကြမ်းဖက်စစ်ကောင်စီကိုဖိတ်ကိုမဖိတ်တာဖိတ်ကိုမဖိတ်တာနေရာကိုမပေးတာမြန်မာပြည်သူလူထုကိုပေါ်ပြလာချာနိုင်တဲ့ညှိတဲ့နောက်တဲ့တစ်ခွက်ကညီလေးရေဟွာလေတရင်လေးတွေကိုမြန်မာပြည်သူပြည်သားတွေကိုခြားပြတဲ့ခါမှာပေါ်ပြလာချာနေတဲ့ညီလေးနော်ဟိုစာစီရဲ့အက်ဒီတာလေးတိတိချာလေးနော်ဟိုဘယ်လိုပြောမလဲအာဆီယံမှာကွာကိုတို့ကိုဟိုဘယ်လိုပြောမလဲနေရာမဖိတ်တာတို့နောက်နေရာမပေးတာတို့အဲ့လိုမျိုးကိုမြေးချုံကွာတိရမလားဟိုကိုတို့ကတော့ကွာတိရမလားအာဆီယံနဲ့ပတ်သက်ပြီးတော့မှဟိုပါဝင်တာတွေတက်ရောက်ခြင်းမရှိတဲ့ပုံစံများဟာခက်ချစ်ချီလေးပေါ့ကွာတိရမလားဟိုပြည်သူလူထုမသိစေနဲ့ကိုတို့ကိုအာဆီယံကနေရာမပေးတာနောက်ဒီအမေရိကန်ကမဖိတ်တာတွေကိုပြည်သူလူထုကွာတိရမလားမသိအောင်ချင်းထည့်ပေးလို့ရမလားဟိုအဓိကအားဖြင့်ကွာငါတို့ဒီအကြမ်းဖက်စစ်ကောင်စီငါတို့ဒီငါတို့တက်ထရအကောင်တွေပေါ့ကွာစာမတက်ပေမတက်တွေအဲ့ဒီကောင်တွေအားစဒီသူတို့လေးလာလို့မရတဲ့ဟာမျိုးပေါ့နော်ဂျင်းထဲလို့ရတဲ့အစာအေးသားလေးထည့်ပေးလို့ရမလားရေးပေးလို့ရမလားအဲဒီလိုလေးပေါ့ကွာဒီလိုလေးထည့်ပေးလို့ရမလားမြန်မာနိုင်ငံကပါဝင်တက်ရောက်ခြင်းမပြုခဲ့သည့်အကြောင်းအရာများမြန်မာနိုင်ငံကအဲ့လိုပေါ့မြန်မာနိုင်ငံကပါဝင်တက်ရောက်ခြင်းမရှိတဲ့အဲ့လိုမျိုးပုံစံပေါ့ကွာဟိုဘက်ကနေရာမပေးတာလို့ထိုင်ကုန်မပေးတာလို့ပုံစံမမြင်တဲ့ပုံစံလေးရေးပေးလို့ရမလား popular channel list ကဟုတ်ကဲ့ကိုအားရတာပေါ့ညီလေးတို့လုတ်ပြီးပါပေါ့ကိုကြီးရဲ့အဲ့ဒီစာသားလေးအဲ့ဒီအပိုက်လေးတရင်ထဲမှာထည့်ပြီးတော့မှတနိုင်ငံလုံးကိုကျွန်တော်တို့ဒါလုတ်ပြီးပါပေါ့ကိုကြီးဟာကိုကြီးစိတ်ကြိုက်ဖြစ်စရာမယ်ကိုကြီးစိတ်ကြိုက်ဖြစ်စရာမယ်ကိုကြီးဟုတ်ကဲ့ကိုကြီးရဲ့ကျွန်တော်တို့ popular journalist ကအကိုကြီးရဲ့ထမင်းကျွေးမှစားနေရတဲ့ channel လေးဖြစ်တယ်လေကွယ်နော်အဲ့တော့ကိုကြီးတို့စိတ်ကြိုက်လုတ်ပြီးပါမယ်ကိုကြီးတို့စိတ်ကြိုက်ရေးပေးပါမယ်ဒါပဲအဲ့ဒါ popular journalist တွေနဲ့ဒီဝနမမောင်လွင်တို့နဲ့နောက်ွယ်မှာလက်ဘွားချင်းရိုက်ပြီးတော့မှစာသားလေးတွေပြင်ပြီးတော့မှတရင်လေးတွေထည့်ထားတဲ့အပိုက်လေးတွေစာသားလေးတွေစာသားလေးအများကြီးရေးလို့ပြည်သူပြည်သားတွေမဖတ်ဘူးများထင်နေသလားအသေးစိတ်ဖတ်တာနော်အသေးစိတ်ဖတ်ပြီးတော့မှဘယ်အချက်လက်လေးကဘာလေးတွေဘယ်အချက်လက်လေးကဘာလေးတွေဆိုအခုဒါဆွဲထုတ်ပြနေကိုကမင်းတို့အကြမ်းမဆစ်ကောင်စီဖို့နေရာကိုမပေးတာဖိတ်ကိုမဖိတ်တာအာဆီယံအမေရိကန်အထူးထိပ်တည်အစည်းအဝေးပွဲပူးပွဲတွဲကြေကြာချက်စာပိုင်းအမှတ်26ကိုကန့်ကွက်ကြောင်းနာဆာကနိုင်ငံခြားရေးကြေညာချက်ကထုတ်ပြန်ခဲ့တယ်လို့သိရပါတယ်အဲ့တော့တရားလည်းမဝင်ပါဘူးเนาะမင်းတို့ဘယ်တော့ပဲထုတ်ပြန်မြန်မာနိုင်ငံတရားမဝင်တဲ့ကောင်တွေကကန့်ကွက်တာတို့တရားမဝင်တဲ့ကောင်တွေကပြည်သူလူထုအတိမတ်မပြုတဲ့ကောင်တွေသူတို့ကသူတို့ဘာပဲထုတ်ထုတ်ဘလို့ပဲကန့်ကွက်ထိရောက်မှုရှိသလားမရှိဘူးတရားဝင်အစိုးရဆိုတာကတပုံလေးတပုံရိုက်လိုက်တာ ਨੇ တကဘာလုံးမှာထိရောက်မှုရှိတယ်တရားဝင်အစိုးရကတပုံလေးတပုံရိုက်လိုက်တာ ਨੇ International မှာရှိနေတဲ့သတင်းမီဒီယာတွေအားလုံးကတရားဝင်ရေးသားကြတယ်ဖော်ပြကြတယ်အဲ့ဒါတရားဝင်အစိုးရလို့ခေါ်တယ်ဝါနာမောင်လင်းနဲ့ပတ်သက်ပြီးတော့မှလာရောက်ပြီးတော့မှတပုံရိုက်တဲ့တရားဝင်နိုင်ငံတကာသတင်းမီဒီယာတွေရှိလားတွေ့ဘူးလားသူတို့နဲ့ပတ်သက်ပြီးတော့မှဒါစင်ကာပူကနေပြီးတော့မှတရားဝင်ဖော်ပြတာတွေရေးသားတာတွေရှိလားမရှိဘူးဘာလို့တရားဝင်အစိုးရမဟုတ်တဲ့ကောင်တွေကအနေအများတယ်တရားဝင်အစိုးရဆိုတာဗာလဲအဲ့ဒါမျိုးအဲ့တော့ဟိုမဲလဲမနိုင်တဲ့ကောင်တွေရုပ်မာတာလဲပပဆက်ဆက်ကိုရုပ်မာတာကျွန်တော်တို့မျက်စိတွေ့ပဲเนาะဒါတွေအဲ့တော့တမိုင်းတစ်ခွေ့မှာဒီအကြမ်းဖက်စစ်ကောင်စီအဖွဲ့တွေ
ဘလို့မျိုးပပတ်ဆက်ဆက်ရုံမာပြီးအမျိုးသမီးတယောက်ကိုတိုက်ခိုက်ပြီးတော့မှဘလို့ကိုရင်ကြကြနဲ့ရုံမာတယ်လဲဆိုတာဒါကျွန်တော်တို့ဒါအခုဒါတွေ့ရပြီမြန်မာနိုင်ငံအနေဖြင့် SOVA စာပတ်ကိုထည့်သွင်းခြင်းမပြုရင်တောက်ဆုတ်ခဲ့တော့လဲအာဆီယံရဲ့တူညီဆန္ဒမပါရှိပဲပူးတွဲခြင်းညံချက်ကိုထုတ်ပြန်ခဲ့တယ်ကိုတွေ့ရတယ်မှာနာဆာကနိုင်ငံခြားရေးဝန်ကြီးဌာနထုတ်ပြန်ချက်ထဲထည့်သွင်းဖော်ပြထားတယ်ကိုတော့တွေ့ရပါတယ်တဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့စာပတ်26တဲ့မြန်မာနိုင်ငံအကြက်တဲပေါ်အထူးဆိုရင်လည်း2020နဲ့တခုနှစ်ဧပြီလ24ရက်နေ့အာဆီယံခေါင်းဆောင်များအစည်းအဝေးမှာအာဆီယံရဲ့ပုံသဘောတူညီချက်5ရက်အပေါ်မြန်မာနိုင်ငံကအချိန်ကအကောင့်အထည်ဖော်ရင်တောင်းဆိုထားပြီးတက်ဆိုင်သူများအားလုံးနဲ့တွေ့ဆုံခွင့်ရပြီးယုံကြည်မှုများတည်ဆောက်ရေးအရေးတကြီးလိုအပ်နေမှုများအပအဝင်မြန်မာပြည်သူများအတွက်လူသားချင်းစာနာမှုအကူအညီများလူသားချင်းစာနာမှုဆိုတဲ့ခေါင်းစဉ်နဲ့မင်းတို့အကြမ်းဖက်စစ်ကောင်စီနဲ့ပတ်ကိုမပတ်သက်တာမင်းတို့လူတက်နေတဲ့မင်းတို့အကြမ်းဖက်စစ်ကောင်စီနဲ့လူသားချင်းစာနာထောက်ထားမှုဆိုတော့ခေါင်းစဉ်တွေကမတက်ဆိုင်ဘူးเนาะမတက်ဆိုင်ဘူးဟိုစာလဲစီပေါ့เนาะအုံနောက်ရှိရှိလဲစီအောင်เนาะကိုစီတဲ့စာနဲ့ကိုရဲ့လုံရနေကဟိုဖက်ရှင်ကြရလာပေါ့เนาะပြီးရမလားစာလဲစီပါမင်းတို့ဒီအကြမ်းဖက်စစ်ကောင်စီဖွဲ့ကြီးစာမစီပါနဲ့လို့မပြောစာလဲစီပါအဲမင်းတို့စီတဲ့စာသားနဲ့မင်းတို့ရဲ့လက်ရှိဖြစ်ပြနေတဲ့ဟာတွေเนี่ยအန်ကိုက်မှုရှိရလားထက်တူညီတူရှိရလားဆိုတာလေးကိုတော့နည်းနည်းလေးသုံးသပ်ပါเนาะဘယ်ပောက်ရက်80တွေရှောက်ပြီးတော့မှစာရင်းရေးထားတာလိန်လို့တော့ရမယ်မင်းတို့အကြမ်းမစစ်ကောင်စီကဟိုးမင်းတို့စစ်တပ်တွေဟိုးမင်းတို့အောက်ကကောင်တွေမင်းတို့လိန်လို့ရမယ်เนาะပြည်သူပြည်သားတွေမင်းတို့မလိန်လို့မရဘူးမင်းတို့အဲ့မှာရေးထားတဲ့ဟာတွေလူသားချင်းစာနာမှုအကူအညီများအားခွဲခြားမှုမရှိဘဲပေးအပ်နိုင်ရင်မင်းတို့လူတက်နေတဲ့အကြမ်းဖက်စစ်ကောင်စီတန်းလူသားချင်းစာနာထောက်ထားမှုနဲ့ပတ်သက်တဲ့ဟာတွေမပေးဘူးတခိုးတွေဓာတ်များတွေတိုင်းပြည်ကိုတက်ဖြတ်ထားတဲ့ကောင်တွေမင်းတို့ရှိဖို့ဘာလူသားချင်းစာနာထောက်ထားတဲ့ဟာတွေကိုလာပြီးပေးရမှာလဲမပေးဘူးမြမမဲတို့ကပဲလူတက်တဲ့ကောင်တွေကပဲတို့ကပဲလူမတက်တလို့လို့ဘာလို့လို့နဲ့လူသားချင်းစာနာထောက်ထားမှုတွေအမလေးအချိန်မှာတော့လူသားချင်းစာနာထောက်ထားဖို့အနောက်မှာတော့တခါတည်းပြည်သူလူထုကိုလေပဲညှစ်ပြီးတော့မှတခါတည်းနှာခေါင်းပိတ်ပြီးတနက်နဲ့ပါဇက်ထဲကိုထည့်ပြီးတော့ပြစ်တက်နေတဲ့ကောင်ကြီးကာတွန်းပုံလေးဒါဆွဲလို့ရှိရင်ဒီလိုလေးသေးလားအရှိရလေလူသားချင်းစာနာထောက်ထားမှုဆိုတော့ဟိုသရောင်းစားခွက်ကလေးနဲ့အဲ့လိုမျိုးတောင်းနေနောက်ကတော့မလုပ်မလဲတလားဒီအကြမ်းမဆက်ကောင်စီတခါတည်းပြည်သူလူထုကိုမျက်စိပိတ်နားပိတ်လက်တွေပါလေးကြိုးတုပ်ပါဇက်ထဲမှာတခါတည်းတနက်ကိုထည့်ပြီးတော့မှပြစ်တက်တဲ့ဟာအဲ့ဒီကာတွန်းလေးဆွဲတက်တဲ့သူရှိရင်ဆွဲလိုက်ပါအကြမ်းမစစ်ကောင်စီရဲ့ဇယိုင်းလက္ခဏာလေးဒီပြင်အပေါ်မှာလူသားချင်းစာနာထောက်ထားမှုဆိုတဲ့ဟာလေးတို့ရဲ့ပုံစံမြင်အောင်တို့မြင်အောင်ပြန်ဆွဲပေးလိုက်တို့မြင်အောင်ပြန်ဆွဲပေးရနော်မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးကိုယ်စားလှယ်မှတဆင့်အပြည့်တရရရှိအောင်အာဆီယံရဲ့ပံ့ပိုးမှုနေမှုကိုဆက်လက်အားပေးသွားမည်အကြောင်းအာဆီယံကိုလည်းအပုတ်ချသေးတယ်အာဆီယံရဲ့ပံ့ပိုးမှုကိုဆက်လက်အားပေးသွားမည်ဆိုတဲ့အကြောင်းအာဆီယံကနေလို့ပံ့ပိုးမဲ့အဖွဲ့ရှိလို့လားအာဆီယံမင်းတို့အကြမ်းမဆက်ကောင်စီကိုပံ့ပိုးမဲ့လို့မဲ့အဖွဲ့ရှိကောရှိသေးရဲ့လားမနာမမောင်းလဲဟမ်အာဆီယံမင်းတို့ပံ့ပိုးကူညီမဲ့အဖွဲ့ကောရှိသေးရဲ့လားလို့ပြောချင်တယ်လွမ်းမနေနဲ့မင်းတို့အာဆီယံမှာအသက်ရှူလမ်းကြောင်းမင်းတို့အကြမ်းမဆက်ကောင်စီအဖွဲ့တွေအားလုံးပိတ်သွားတယ်ကြလားလွမ်းမနေနဲ့နော်ဒေတာပင်ငိမ့်ချင်းကြီးနဲ့ငိမ့်ချင်းကြီးဆိုတဲ့ခေါင်းစဉ်နဲ့မင်းတို့အကြမ်းမဆက်ကောက်စီနဲ့ဘာမှမဆိုင်ဘူးအဲ့ဒီစာသားလည်းတော့မရေးနဲ့နော်စာမစီနဲ့နော်မင်းတို့စာစီတဲ့အရာတွေအလုံးဟိုကြက်တိမင်္ဂလာတွေရုပ်လုံးလို့ဘလို့မှဘာမှမတက်ဆိုင်တဲ့အရာတွေစာရေးစီထားတာဒေတာတွင်ငိမ့်ချင်းကြီးနဲ့တည်ငိမ့်အေးချမ်းကြီးမြန်မာနိုင်ငံမှာတဲ့အကြမ်းဖက်မှုများအများဆုံးရက်တက်ရင်အမှတ်လေးအကြမ်းဖက်မှုများရက်တန့်ရို့အရင်ဆုံးမင်းအွန်လိုင်းရဲ့စိုးဝင်းရဲ့ဝဏမမောင်လွင်ရဲ့မင်းတို့ကြံ့ကြိုင်နေဖုန်ပြွေးအသင်းနေမင်းတို့တေးတောက်ဆိုလားပါဆိုလားမင်းတို့ဟူပါဆိုလားမင်းတို့အဖွဲ့တွေအရင်ဆုံးအဲ့ဒီအကြမ်းဖက်မှုပပျောက်ရို့ကိုအရင်မင်းတို့အချင်းချင်းအရင်အစည်းအဝေးထိုင်လိုက်မင်းတို့အဖွဲ့တွေအရင်အစည်းအဝေးထိုင်လိုက်မင်းအွန်လိုင်းရဲ့စိုးဝင်းရဲ့ပြည်ထရေးရဲ့ပြီးလို့ရှိရင်အောက်မှာရှိနေတဲ့မင်းတို့ဟိုဘာအကြမ်းကြိုင်နေဖုန်ပြွေးအသင်းပြီးလို့ရှိရင်ပြူစောတိဆိုလားဘာဆိုလားတေးတော့ဖွဲ့တယ်မင်းတို့အရင်အားလုံးအချင်းချင်းအ
အကျံဖတ်မှုများအမြဲဆုံးပပျောက်ရတန့်ရေးကိုမင်းတို့အချင်းချင်းအရင်အစည်းအဝေးထားမင်းတို့အချင်းချင်းအရင်အစည်းအဝေးထားပြီးတော့မှမင်းတို့အချင်းချင်းအရင်အစည်းအဝေးအရင်ဆုံးလှုပ်လာအောင်မလဲအုံနောက်ကလည်းမရှိတာကွာဂျင်းထဲတာတွေကလည်းတွတ်စင်ကြီးကိုဂျင်းထဲတာနော်ပေါပူလာဂျာနယ်ကလည်းရေးပေးတယ်နော်ပေါပူလာဂျာနယ်ကလည်းရေးပေးတယ်နော်ပေါပူလာဂျာနယ်ကဒီဆောင်းပါးတစ်ပုဒ်ကိုတော်တော်ရမှာပေါ့နော်ဒီသတင်းတစ်ပုဒ်ကိုသူတော်တော်ရမှာမြန်မာနိုင်ငံမှာအကြမ်းနိုင်ငံခြားသားများအပေါ်ပေါ်နိုင်ငံရေးရဖန်ဆီးထားခံရသူများအားလုံးကိုပြန်လည်ပေးရင်မင်းတို့စဖန်ကြတဲ့ကဘယ်သူမှမအပြစ်မရှိဘူးမင်းတို့အကြမ်းမင်းတို့ဖန်ထားတဲ့သူတွေအားလုံးကဘာအပြစ်မှမရှိဘူးမင်းတို့ဖန်တဲ့နဲ့မင်းတို့အကြမ်းမဆက်ကောင်စီဖန်တဲ့နဲ့ကောင်တွေရှိတယ်မင်းတို့အကြမ်းမဆက်ကောင်စီဖန်တဲ့ကောင်တွေဆိုတော့အဲ့ဒီကြမ်းကြိုင်ဖွံ့ဖြိုးရေးအသင်းအကောင်တွေနိုင်ငံတော်ရဲ့ဘဏ္ဍာငွေတွေကိုအလွဲသုံးစားလှုပ်ထားတဲ့ကြမ်းကြိုင်နဲ့ဖွံ့ဖြိုးရေးအသင်းအကောင်တွေနန္နာလှမြင့်ဆိုတဲ့ကောင်တွေအဲ့လိုမျိုးကောင်းနေကြတော့မင်းတို့မဖမ်းဘူးမြန်မာနိုင်ငံရဲ့ဘန္နာရေးတွေကိုနော်ပြည်သူလူထုနဲ့ပတ်သက်တဲ့ဘန္နာရေးတွေကိုပေါက်လို့ပဲသာလုံထားတယ်တချို့ဆိုလို့ချင်းအဲ့ဒီပေါက်လို့ပဲသာလုံထားတဲ့ဘန္နာရေးတွေနဲ့ KTV တွေစောက်ကြတယ်မာဆက်တွေစောက်ကြတယ်မင်းတို့အရင်ပတ်စံပေါ်နေရလေအဲ့ဒီငွေမဲပတ်စံလေးတွေမတရားရထားတဲ့ပတ်စံတွေနဲ့မင်းတို့တွေဒီပြည်ထောင်စုလုပ်ငန်းပေါင်းမြောင်မြောင်စွာထောင်လာကြတယ်အဲ့လိုမျိုးကောင်းနေကြတော့မင်းတို့အကြမ်းမဆစ်ကောင်းစီအဖွဲ့မဖမ်းဘူးနော်လွတ်ထားတာနော်မဖမ်းဘူးလားလွတ်ထားတာတခါလဲလွတ်ထားတာဟင်အခုဒီမှာမင်းတို့ရေးတာမှာလဲနိုင်ငံသားများအပေါ့ဝင်နိုင်ငံရေးရဖန်ဆီးခံထားရသူများအားလုံးပြန်လို့ပြီးမင်းတို့ဖမ်းတဲ့သူတွေအားလုံးကဘာအပြစ်မှကိုမရှိဘူးဘာအပြစ်မှကိုမရှိဘူးမင်းတို့လောက်ဒူးဆိုင်မလုပ်ဘူးမင်းတို့အခုဖမ်းထားတဲ့သူတွေအားလုံးကမင်းတို့အကြမ်းမ်းစစ်ကောင်စီအတိုင်းဝိုင်းလောက်ဒူးဆိုင်မလုပ်ဘူးနော်ဖမ်းတာနာဖမ်းတာမင်းတို့ဘက်ကမင်းတို့မင်းအောင်လိုင်းမို့မင်းအလိုက်လို့စိုးဝင်းတို့ပြည်တယ်တို့မင်းတို့တားသမီးတွေမိုင်းရိုင်းတာမင်းတို့တားသမီးတွေမိုင်းရိုင်းတာတွေဒီထက်တောင်ဘာမှမလုပ်ဘူးမင်းတို့အတားဝိုင်းမိုင်းရိုင်းတဲ့ဟာတွေအများကြီးရှိတယ်ရှင်းလားအခုဖမ်းထားတဲ့သူတွေအားလုံးကလူလိမ္မာတွေကြီးပဲပညာတတ်တွေကြီးပဲစိတ်ပြတ်တယ်ဒီအကြမ်းမဆစ်ကောင်စီအဖွဲ့တွေအခုရေးထားတဲ့ဟာတွေအခုစာစီထားတဲ့ဟာလေးတွေကြည့်ပြီးတော့ဟာတာအာဆီယံဥက္ကဋ္ဌရဲ့မြန်မာနိုင်ငံဆိုင်ရာအထူးတန်တမန်နဲ့မြန်မာနိုင်ငံဆိုင်ရာအထူးတန်တမန်နဲ့အမလီဟွန်စစ်နှက်ခေါင်းပေါက်ကိုမင်းတို့ငှားပြီးရှူမနေနဲ့မရတော့ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့အထူးတန်တမန်တို့မိနီကက်ကပူပါဆောင်ရွက်မှုကိုကြိုးဆိုကြောင်းစားတဲ့အချက်များပေါ်ဝင်နေတယ်။ရလေမယ်လို့ထင်နေလားကုလသမဂ္ဂရဲ့ခြင်းเนาะမင်းတို့ရဲ့ခြင်းနေအဲ့တော့ကုလသမဂ္ဂမင်းတို့အားကိုးနေတဲ့ဟာလဲနှုတ်တိဖျက်ရိုက်ခံရတယ်။မင်းတို့ဒီအာဆီယံမှာရှိနေတဲ့เนาะအထူးတန်တမားကလည်းဖနက်နဲ့ပေါက်ပြီးတော့မှကြိုးဆိုခံရတယ်။ကဲတော့မင်းတို့အကြမ်းမဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဟိုကလည်းကုလသမဂ္ဂဟာလည်းဆောက်ရက်တွေကွဲအာဆီယံကဟွန်စင်ကလည်းဆောက်ရက်တွေကွဲ။ဟင်မင်းတို့အိမ်ထဲကနေဘယ်မှာထိုင်ကန့်ကွက်နေနဲ့မင်းတို့အကြမ်းမဆစ်ကောင်စီအဖွဲ့တွေမင်းတို့ရဲ့ကိုယ်စားဟိုကဟွန်စင်လည်းဆောက်ရက်ကွဲပြီးသွားပြီ။ကုလသမဂ္ဂဘွားတော်လည်းဆောက်ရက်တွေပြင်းပြောင်းကွဲပြီးသွားပြီ။မင်းတို့တွေမင်းတို့နဲ့လက်တွဲတဲ့ကောင်တွေမင်းတို့နဲ့ပတ်သက်ပြီး recover လုပ်မဲ့ကောင်တွေအားလုံးကအရှက်ကွဲဖို့မှတခြားဘာမှမရှိဘူး။နာဆကနိုင်ငံခြားရေးဝန်ကြီးဌာနကအဲ့ဒီစာပိုင်းမှာပါရှိတဲ့အသုံးအနှုန်းများအချုပ်အခြာအာဏာပိုင်းနိုင်ငံတကာနိုင်ငံရဲ့ပြည်တွင်းကိုဝင်ရောက်ဆွတ်ဖက်ခြင်းဝင်ရောက်ဆွတ်ဖက်ခြင်းမင်းတို့အကြမ်းဖက်စစ်ကောင်စီကိုပြန်ပြီးတရားစွဲရလိမ့်မယ်။နိုင်ငံတကာနိုင်ငံအချုပ်အခြာအာဏာပိုင်းဘာကြောင့်လို့လဲတိလားမြန်မာနိုင်ငံမှာတရားမဝင်အာဏာသိမ်းထားတာမင်းတို့အကြမ်းဖက်စစ်ကောင်စီလေမြန်မာနိုင်ငံရဲ့တည်ငြိမ်အေးချမ်းရေးကိုဖျက်ဆီးထားတာမင်းတို့အကြမ်းမဆစ်ကောင်စီလေမင်းတို့ထုတ်ထားတဲ့ဥပဒေနဲ့မင်းတို့ကိုပြန်ဖမ်းထားရမယ်မင်းတို့အကြမ်းမဆစ်ကောင်စီထုတ်ထားတဲ့ဥပဒေတွေနဲ့မင်းတို့ကိုပြန်ဖမ်းရမယ်မင်းတို့ထုတ်ထားတဲ့ဥပဒေမင်းတို့ထုတ်ထားတဲ့ဟာနဲ့မင်းတို့ရဲ့လုပ်ရက်တွေကိုမင်းတို့ကိုပြန်ဖမ်းလို့ရနေတယ်အဲတော့အုံနောက်ရှိရှိလောက်ကြအောင်အုံနောက်ရှိရှိစာပိုင်းလေးတွေထုတ်ပြဟုတ်ပြီလားစာရီပါလေးထုတ်တယ်ဆိုလို့ရှိရင်လည်းအုံနောက်ရှိရှိလေးတွေထုတ်စမ်းပါတဆိုင်ရနိုင်ငံကိုတဲ့တမတ်ကြတဲ့နေဖြင့်ခြေကပ်မှုမရှိခြင်းအမလီမင်းတို့ကမြန်မာနိုင်ငံမှာအခုအာနာသိန်းတာတမတ်နီးနဲ့အာနာသိန်းတာလားတခိုးတွေဂျဘိုးတွေဂျလုံးပလုံးတွေဟင်တဆိုင်ရနိုင်ငံကိုတဲ့တမတ်ကြတဲ့နေနိုင်ဖြင့်ခြေကပ်မှုမရှိခြင်းအမလီဝနမမောင်လင်းတို့မင်းအွန်လိုင်းတို့စိုးဝင်းတို့မင်းတို့ကတမတ်အရန်စောက်ရောင်းကိုကြားနေပေါ့ပြောင်းလင်းပြောင်းစားတခိုးတွေအကြီးစားတွေဟင်မင်းတို့ကတမတ်ကြတယ်သူတော်ကောင်းတွေပေါ့မင်းတို့က
အခုအာဏာယူမတရားသိမ်းထားပြီးတော့မှဟမ်အမျိုးသမီးတယောက်ကိုချုပ်ထားပြီးတော့မှဟမ်အနိုင်ရအစိုးရကိုမင်းတို့တွေကအတင်းအတမအကြမ်းဖက်ပြီးတော့မှလှုပ်ထားတဲ့အကွက်တွေအားလုံးအမင်းတို့ကတမတမအယမ်းကြနေတာပေါ့မင်းတို့ကတမတမကြတယ်ပေါ့မင်းတို့ကသူတော်ကောင်းကြီးပေါ့ဟမ်မင်းတို့ကသူတော်ကောင်းကြီးပေါ့အဲ့လိုလားပြောလိုက်သူတို့ကပဲတတော်ကြီးရဲ့အဲ့တော့တမတမကြတဲ့အနေနဲ့ချင်းကမှုမရှင်းခြင်းကိုအထင်သာတွေ့ရပါတယ်တဲ့သူအပြည့်အချို့အကြောင်းအရာများသည့်မြန်မာနိုင်ငံရဲ့အချုပ်အခြာအာဏာအတွင်းရှိခြင်း2020နှစ်တခုနှစ်ဧပြီလတွင်ပြုလုပ်ခဲ့တဲ့အာဆီယံခေါင်းဆောင်များအစည်းအဝေးတွင်သဘောတူညီချက်ရှိခဲ့တဲ့အာဆီယံတူညီချက်၅ချက်ပါအချက်များထက်ကျော်လွန်နေတဲ့တောက်ဆမှုများပါဝင်နေခြင်းတွေ့ရှိရကြောင်းအာဆီယံကထုတ်ပြန်တဲ့၅ချက်ကြတော့နည်းနည်းလေးမှမလိုက်နိုင်ဘူး။ပြင်အာဆီယံကဘာဖြစ်တယ်၊ဟိုအားဘာဖြစ်တယ်၊အမေရိကန်ဘာဖြစ်တယ်။ကိုကြတော့တစ်စက်မှဘယ်အချက်မှဟိုမလုံနိုင်ဘူး။အကောင့်ထဲလည်းမဖော်တဲ့အဖွဲ့တွေကဟိုလူကဘာဖြစ်တယ်၊ဒူလူကဘာဖြစ်တယ်၊ဟိုလူကဘာဖြစ်တယ်။အဲဒါကြောင့်မင်းတို့အချက်မစစ်ကောင်းတဲ့အဖွဲ့တွေစောက်တင်းထိုင်ထုတ်တဲ့ကောင်တွေယောက်ျားတံမဲ့မင်းတို့ယောက်ျားကြီးတွေတာမယ်စောက်တင်းထိုင်ထုတ်တဲ့ကောင်နေဘာအရေးချင်းမှမရှိဘူးတကယ်မရောက်နိုင်လို့စိုးဝင်းတို့ပြည်ရေးတို့ဝဏမမောင်လွင်တို့ဆိုရတဲ့နိုင်ငံရေးနဲ့ပတ်သက်ပြီးတကယ်အခုကြည့်တို့ရဲ့အောက်တန်းကြကြအတင်းထိုင်ထုတ်ပြီးတော့မှတို့တွေလိုက်ဝေဖန်နေဟိုကဘာဖြစ်တယ်ဒီကဘာဖြစ်တယ်ဟိုကဘာဖြစ်တယ်ဒီကဘာဖြစ်တယ်တို့မှကြတော့ဘာအရေးချင်းမှလည်းမရှိပဲအဲ့ဒါကြောင့်ねအာဆီယံရဲ့အကြံဉာဏ်ချက်များသည်နိုင်ငံတကာနိုင်ငံရဲ့ကိစ္စရပ်ကိုနိုင်ငံအလိုက်အထူးပြုထည့်သွင်းခြင်းမပြုသင့်ဘူးဆိုတဲ့အကြောင်းမြန်မာနိုင်ငံအနေဖြင့်အာဆီယံကမင်းတို့အကြိုက်သွားမှာမဟုတ်ဘူးကမ္ဘာကြီးကလည်းမင်းတို့အကြမ်းမဆစ်ကောင်းစီအကြိုက်သွားမှာမဟုတ်ဘူးအားနားလဲတာသဘောပေါက်တာအာဆီယံအမေရိကန်အထူးအစည်းအဝေးပဲပူးတဲ့အကြံဉာဏ်ချက်ကိုအာဆီယံတူညီဆန္ဒမပါဘဲထုတ်ပြန်ခဲ့ခြင်းကြောင့် MLA အာဆီယံတူညီချက်ဆန္ဒမပါဘဲထုတ်ပြန်ခဲ့ခြင်းကြောင့်အာဆီယံတူညီချက်ဆန္ဒဝနမမော်လို့ရဲ့မဲ့အဲဆိုလို့ချင်းဂျိုးပိုင်တန်ကခွန်စင်တို့ပခုံးဖတ်မလားမလေးရှားဝင်ကြီးတွေရောအကောင်လုံးအာဆီယံမှာရှိနေတဲ့သူတွေအားလုံးကိုအတူတူကဓာတ်ပုံတွေပါတယ်ပူးတွဲပြီးတော့မှရိုက်ထားတာတွေကအဲ့ဒါတရားမဟုတ်ဘူးလားသဘောမတူတဲ့အနေထားလားသဘောတူလို့လေရတာအတူတူကဓာတ်ပုံတွေရိုက်အတူတူကမင်းတို့ပုံကြီးကိုမကြည့်ဘူးလားပါလေမင်းအောင်လိုက်ပုံမပါလို့မင်းတို့ကသဘောမတူတာလားခဏမှမောင်လင်းတို့စိုးဝင်းတို့မင်းအောင်လိုက်တို့အဲ့ဒီအဲဒီဂျိုးပိုင်လိုက်တို့ရဲ့ပုံနေတဲ့မှာမင်းအောင်လိုက်ရဲ့ဂျပုကြက်တေတုံးတဲ့ကောင်ရဲ့ပုံမပါလို့မင်းတို့ကသဘောမတူတာလားသဘောမတူတာလားဘာတွေဖြစ်နေလဲဘာတွေဆက်နေဟင်အာဆီယံတူညီဆန္ဒမပါပဲအာဆီယံတူညီဆန္ဒမပါပဲဆိုတော့ချင်းအာဆီယံတူညီဆန္ဒအာဆီယံနိုင်ငံတွေသဘောမတူညီလို့ရှင်အမေရိကန်ဖိတ်တဲ့အစည်းအဝေးမသွားဘူးအားလုံးကအမေရိကန်ဖိတ်တဲ့အစည်းအဝေးကိုသွားတယ်ဆိုတော့ကအားလုံးကတင်ညီတညွတ်တဲ့သဘောတူလို့သွားတာအားလုံးကအစည်းအဝေးဘက်မှာအပြေရှာကြမယ်ဆိုပြီးသွားတာသဘောတူညီလို့သွားတာအားကြောင့်ပြောတာပေါ့ popular channel ကိုလေအာဆီယံနဲ့ပတ်သက်ပြီးတော့မှလေအစည်းအဝေးသွားတဲ့ဟာလေးတွေကိုလေနည်းနည်းဒီလိုစာသားလေးတွေလေဒီလိုစာသားလေးတွေထည့်ပြီးတိလာညီလေးဝါနာမောင်မောင်လွင်တော့နေတော့မှ popular journalist ကိုအဲ့လိုလေဖုန်းဆက်ပြီးမှတော့ညီလေးရဲ့အဲ့လိုမျိုးလေးလုပ်ပြီးပါဒါမျိုးလေးရေးပြီးတော့ဒါကိုကြီးတို့လည်းစောက်ရှက်မခွဲတော့ဘူးကွာညီလေးတို့ရဲ့ညီတို့လို့လည်းဒါထိုက်တဲ့ထိုင်တော့ကိုကြီးတို့ပွေးမှာပေါ့ရတယ်ကိုကြီးအဲ့ဒီစာသားအဲ့ဒီအပိုက်လေးကိုအဲ့လိုလေးရေးပြီးမယ်ကိုကြီးရဲ့တဘောကြကြညီလေးတို့ popular channel list ကရေးပေးမယ်အေးဒါမှညီလေးပဲအကူရတယ်ကွယ်เนาะဒီအချိန်မှာကိုကြီးကဆောက်ရှက်ကိုင်းနေတာเนาะကိုကြီးတို့ဒီနိုင်ငံသားရေးဝန်ကြီးဌာနကဆောက်ရှက်ဒီကိုင်းနေတာညီလေးရဲ့အဲ့လိုမျိုးလေးတော့ရေးပေးလိုက်ပါเนาะဟုတ်ကဲ့ရတယ်ကိုကြီးညီလေးတို့ရေးပေးမယ်ညီလေးတို့ရေးမယ်ကဲ popular channel နဲ့
အကြမ်းမဲ့စစ်ကောင်စီဘက်ကဝဏ္ဏပေါပေါင်းတွင်တို့ဘယ်လိုမျိုးပူးပေါင်းမှုတွေမှာဘယ်လိုဖြီးဖျန်းပြီးတော့မှဘယ်လိုစာသားလေးတွေကောက်စီကြလဲဆိုတဲ့ဟာလေးတွေကိုအခုပြောပြနေတာပါခင်ဗျာ။အဲ့တော့ NASA ကနိုင်ငံရေးဝန်ကြီးဌာနအနေနဲ့ ASEAN အဖွဲ့ဝင်နိုင်ငံများအားလုံးနဲ့အမေရိကန်နိုင်ငံရေးဝန်ကြီးဌာနတို့အစိုးရတရားမဝင်မှုများအတရားမဝင်အဖွဲ့များအမလီယူနေရနော်အကြမ်းဖက်အဖွဲ့များနဲ့ထိတွေ့ဆက်သွယ်ဆောင်ရွက်နေခြင်းမပြုရအကြမ်းဖက်အဖွဲ့များနဲ့ထိတွေ့ဆောင်ရွက်နေခြင်းများမပြုရဝဏ္ဏမမောင်လဲရှင်းမလားအဲ့ဒီကိစ္စကမ္ဘာစစ်တရားခုံရုံးကိုမင်းလာခဲ့လိုက်ဝဏ္ဏမမောင်လဲခမရတတိရှိရဆိုလို့ချင်းအဲ့ဒီအတွင်းထဲမှာခေါ်မနေနဲ့ကမ္ဘာစစ်ခုံရုံးကိုလာခဲ့တတိရှိရဆိုပြောတာမင်းအောင်လိုက်စိုးဝင်ပြည်တယ်ဝဏ္ဏမမောင်လဲကမ္ဘာစစ်ခုံရုံးကိုလာခဲ့တရားမဝင်ပါဘူးလို့ပြောရတဲ့အကောင်တွေကဘယ်ကောင်တွေကတရားမဝင်ဘူးလဲဆိုတာကမ္ဘာစစ်ခုံရုံးမှာစကားပြောကြတယ်အပီပီဆိုင်ရာ international တရားရုံးမှာစကားပြောကြတယ်တတိရှိလားမင်းအောင်လိုက်တတိရှိလားစိုးဝင်တတိရှိလားဝဏ္ဏမမောင်လဲတတိရှိလားတရားမဝင်လို့မင်းတို့ဆွဆွဲတဲ့အချက်လက်တွေအားလုံးကိုတရားရုံးမှာငါတို့ပြောကြမယ်စကားပြောကြမယ်မြန်မာနိုင်ငံကြီးကကမ္ဘာစစ်ခုံရုံးတရားရုံးမှာအများကြီးလာပါတယ်အဲ့ဒါဆိုလို့ချင်းတာဟင်ကိုကြီးတို့ကကမ္ဘာစစ်ခုံရုံးတရားရုံးဆိုကြောက်တာလောင်ကိုကြီးတို့ကလေမြန်မာနိုင်ငံထဲမှာရှိနေတယ်ကိုကြီးတို့တတလုံးလုံစားခဲ့တဲ့2008အခြေခံဥပဒေလေးထဲမှာကိုကြီးတို့လုံစားနေကြစာအုပ်လေးအတိုင်းပဲကိုကြီးတို့အသက်ရှင်တာစောက်ချောက်တာနေတယ်တတိရှိရင်ဝဲခန့်International Justice တရားရုံးမှာကြိုဆိုပါတယ်ရှင်းကြမယ်ဘယ်အဖွဲ့ကတရားဝင်လဲဆိုတာရှင်းကြမယ်ဗီဒီယိုတွေရှိတယ်တပ်တွေတွေရှိတယ်အတန်ဖိုင်တွေရှိတယ်ဆွဲထုတ်ပြမယ်တပ်တွေလူတွေအကုန်ရှိပြီးသားအရှင်းလက်လက်ဖန်ထားတယ်ဆိုတာအကြောင်းပဲမဟုတ်စီးရေးမှာအရှင်းလက်လက်နဲ့ပတ်သက်ပြီးဖန်ထားတဲ့သူတွေတပ်တွေခံဆိုချက်တွေလည်းကျွန်တော်တို့မှပြည်သူလူထုစီမှာအကုန်လုံးရှိပြီးသားဆွဲရအောင်ကြာလာလို့ဝဏ္ဏမမောင်လေတတိရှိလို့ရှင်စစီနေတဲ့အပြည်ပြည်ဆိုင်ရာ justice ရုံးလာခဲ့မရလားအပြည်ပြည်ဆိုင်ရာတရားရုံးလာခဲ့စိုးဝင်းတို့လာခဲ့ကြ welcome နောက်တစ်ခါ samsung နဲ့ popular channel နဲ့ညီလေးကိုကြီးလုံနေနဲ့အပြည်ပြည်ဆိုင်ရာတရားရုံးကိုလာခဲ့ရှင်းကြမယ် CRP စတဲ့ကိုယ်စားလှယ်များအားထိတွေ့ဆက်ဆံခြင်းနဲ့အားပေးမှုများမပြုလုပ်ကြရန်ထပ်လောင်းတောင်းဆိုပါတယ်ပြောတော့ NUG တို့ CRPH တို့လေးတဲ့အစိုးရဆိုအခုကြတော့ CRPH တို့ NUG တို့တကွက်တကွက်လှုပ်လိုက်တဲ့ဟာကိုမင်းတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေဖင်ချင်းနေပြီခေါင်းချင်းနေပြီမူးနေပြီလန့်နေပြီကြောက်နေပြီဘာဖြစ်လို့မင်းတို့မူးနေရတယ်လန့်နေရတာလဲကြောက်နေရတယ်မင်းတို့တရားမဝင်လှုပ်ထားတဲ့ကိစ္စတွေဖြစ်နေလို့မင်းတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့တရားမဝင်လှုပ်ထားတဲ့ကိစ္စတွေရှိနေလို့မင်းတို့ကြောက်တာမင်းတို့လန့်တာမင်းတို့စားမနိုင်တောက်မနိုင်ဖြစ်နေမင်းတို့ရမူးနေခေါင်းအရန်ကိုခေါင်းကြီးနေမင်းတို့တရားမဝင်အာဏာသိမ်းထားလို့ဒါပဲပြီးလဲပြီးတော့ popular channel က telegram မှာဖတ်ဖတ်ပါအောင်နော်တဲ့ telegram မှာသွားမယ်သွားညွှန်ထားလိုက်သေးတယ်အဲ့တော့ popular channel တို့ဝဏ္ဏမမောင်လွင်တို့ယူလေထမင်းလို့ခင်လို့ယူအသေးစိတ်ရှင်းပြနိုင်တယ်မင်းတို့ဒလိန်တဲ့ဟာတွေအားလုံးကိုလေဓာကြီးတော့ဟုတ်ပါတယ်ဓာကြီးတော့ဟုတ်ပါတယ်ဆိုပြီးတော့မှခေါင်းဦးခံနေမဲ့ထင်ပါတယ်ပြည်သူလူထုမပါအောင်ဒီအချက်လက်ကဓာရှိတယ်ဒီအချက်လက်ကဓာရှိတယ်ဓာကဓာရှိတယ်ဒီလိုရှိရဆိုပြီးမင်းတို့စာစီထားတဲ့တကြောင်ချင်းစီကိုပြည်သူလူထုကသတင်းပြန်ဖြေနိုင်တဲ့ခေတ်ရောက်နေပြီပြည်သူလူထုသတင်းမဖတ်ဘူးများထင်နေသလားမင်းတို့ကပ်ရှင်ရေးလိုက်တဲ့ခေါင်းစဉ်ကြီးနဲ့ပြည်သူလူထုကသွေးလေးလန့်သွားပြီးတော့မှမင်းတို့အကြမ်းမဲ့စစ်ကောင်စီတရားဝင်အဖြစ်အတိမတ်ပြုတဲ့အနေအထားမျိုးတွေဖြစ်လာမယ်လို့များထင်နေသလားအဲ့ဒီစာထဲမှာစီထားတဲ့တချောင်းချင်းတစချောင်းချင်းတချောင်းချင်းရဲ့အတိတ်ပဲဒီနောက်ပြီးတော့မှမင်းတို့ဘယုတ်ဒုက္ခလိန်ထားတဲ့ဟာတွေအားလုံးကိုပြည်သူလူထုကအကုန်လုံးဖြီးနိုင်နေဆိုတဲ့အကြောင်းတသက်ပြတာကြားလားမင်းတို့ပြန်အောင်တင်ပေးလို့ရတယ်မင်းတို့အကြမ်းမဲ့စစ်ကောင်စီဘလို့လိန်လဲမင်းတို့အကြမ်းမဲ့စစ်ကောင်စီအဖွဲ့ကိုပြန်တင်ပေးလို့ရတယ်ကြားလားအဲ့ဒါပါပဲအဲ့တော့တ
တရားမဝင်အချက်မဲ့စိတ်ကောင်းစီခန္ဓာတော်ဝဏ္ဏဗမောင်လေးတို့ဘလို့လိမ့်တယ်လဲဘလို့ညာတယ်လဲဘလို့ဖြီးဖြန်းတယ်လဲဘလို့ချင်းထဲတယ်လဲဆိုတာတခါတည်းဒီမှာပေါ်ပြလာချာနဲ့ချင်းကောင်းနေအဖွဲနေနဲ့ပေါင်းပြီးတော့မှဘလို့မျိုးလှုပ်တယ်လဲဆိုတဲ့အရာနဲ့ပတ်သက်ပြီးတခါတည်းဖြီးပြလိုက်တာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ပြန်လည်ဆုံတွေ့ကြပါ